ถ้ามีให้เป็นลิ้นที่สุดลิ้นก็สวยอย่างเนาะเอาละ1 2 3 4ลิ้นเนี่ยลิ้นนี่พี่จะบาเบียวมั้ยโคลอมิวเงยๆลงมาหลุดๆไม่ตื่นงูราริบาแล้วไม่ใช่หรอกเนเน่เนเน่ตูอเปียวสู่ยาล่ะคือตูเปียวว่าแล้วปูก้านน่ะลิ้นนี่พี่จะสกาเปียวได้พี่ล่ะอ้าวๆอ๋อยนต์เดียวจริงๆอ๋ออ๋อเนี่ยตัวนี้เจ็บปะเลยป่ะตัวนี้อ่ะตัวอัจฉิเลวีล่ะตัวอ่ะกูอหละปะใจจะรอเตชะบอกไปตัวกาวินเนี่ยยังใจอ่ะยังไอ้หลออหละปะเปลี่ยนสินนี่ป่ะแมงคลิปูสันโอเคแมงคลิยังสันโอเคตู้เมทแมงคลิปูสันဟုတ်တယ်အမဒီယာခီးထွက်တော့ဒီနေ့ဒီယာကိုထပ်နဲ့လည်းတီးတော့လေဆိုင်ဖွင့်ဘွဲကိုရောက်လာဟုတ်ဟုတ်သူကနှစ်ပတ်လောက်တော့ရှိပြီခုမှဆိုင်ဖွင့်ဘွဲလောက်တော့ကိုတို့ကဟိုနေ့ရောက်တော့ထရက်ရှာအတွက်လာဝယ်နေတယ်သူလည်းသဘောကျခလေးပစ္စည်းလည်းစုံတယ်အာလူကြီးအင်ကြီးလည်း brand စုံတယ်ပေါ့နော်ဆိုတော့အကုန်လုံးအတွက်အဆင်ပြေတယ်ဆိုတော့အရန်ကောင်းတော့ထရက်ရှာလည်းဒီမှာအရန်ကြိုက်တော့လာဝယ်ပြည့်နေတဲ့ဒါဆိုင်ဖွင့်ဘွဲထက်လာတာပေါ့ဒီ branded နောက်ထပ်ဆိုင်တွေအများကြီးထပ်ပြီးတော့ဆိုင်ခွဲတွေဖွင့်နိုင်ပါသေးလို့တို့တို့လည်းသဘောကောင်းတယ်ကိုထပ်တော့လဲဆိုတော့လေနောက်မှအများနဲ့လာဝယ်လို့ရပါတယ်လို့လာကြည့်လို့ရပါတယ်လို့ဟုတ်အဲ့ညီတွေလည်း quality ရန်ကောင်းတယ်ဟုတ်ကိုကတော့ treasure တူကတော့အကုန်ကြိုက်တယ်တူကဃာဝင်မယ်အဲ့တုန်းကဆိုဃာဝင်နေဝယ်သွားတယ်ဖနက်တွေဝယ်သွားတယ်ပေါ့နော်အကိုတော့လူကြီးဆိုတော့လူကြီးအင်ကြီးတွေပဲပေါ့ဒါမှ boss တွေကောင်းတယ်နောက်ဟို Hugo boss တွေပါလို့ကောင်းတယ်အင်ဂျီဆိုင်မို့လို့ကိုလာတော့မိတ်ကပ်ဆိုင်ကမလာဘူး။သူကအဲ့တမသူ့ခေါ်လာမလို့ဒီကိုမှလည်းတမီးလေးရှိရ။သူတို့ဆော့ဟိုတစ်ခါကသူတို့ဆော့ကြတော့ဒါပေမဲ့သူတို့ကအဲ့ရတာတော့ကြဘူးဆိုရင်သူကညစသိမ့်မအိတ်တော့ဆိုတော့17လောက်မှအိတ်တော့မနေ့အဲ့ရတာတော့ကြသူမဆောင်တော့ဘူးတော့တိတ်မရှိတော့နည်းနည်းကြီးလာပြီဆိုတော့ဟိုဘယ်လိုပြောအောင်သူပြောသွားတာပေါ့နော်မပြောတော့သူလိုက်မေးတယ်။ဆိုတော့ကိုအဲ့လိုပါဒီနေ့ဆိုအခုသူနိုးလာတော့သူပြောခဲ့တယ်။အဲပြန်ခဏအလုပ်ကစားသွားမယ်ဆိုပြောသူရပဲစင်ပြန်လာအဲ့လိုမျိုးသူပြောတာပေါ့နော်ဘလိုမျိုးငငယ်တော့လို့တော့လို့မတွေ့ငိုရာတွေပါတော့မရှိတော့နည်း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 သူအပြောဆိုရလာဆိုတော့သူပြောသွားတာပိုကောင်းတော့သူကသူအဆင်ပြေတယ်အကူနဲ့လည်းအဆင်ပြေကိုအလုပ်သွားလဲသူ့အမေနဲ့လည်းအဆင်ပြေတယ်နောက်သူနဲ့ဆော့တဲ့ကလေးနဲ့လည်းသူကအများနဲ့ရှိနေရောခါကြောက်လေသူအဆင်ပြေပါတယ်နည်းကြီးလာတော့သူသဘောပေါက်လာအဲ့ဒါတော့အဲ့လောက်တော့မဟုတ်နည်းနည်းပေါ့အရန်တော့မဟုတ်တော့ပါသူ့ကိုစိုင်းစိုင်းနဲ့လေအဲ့လိုဖြစ်လာဆိုတော့ဟိုအခုတခါလေရန်သူ့ကိုစကျင်သူ့မေကနည်းနည်းစတဲ့ခါကျအဲ့လိုလာဆွဲရင်သူကနည်းနည်းပေါ့ပြန်ပြီးတော့ဟိုကလောက်တော့အခုနောက်ပိုင်းကတော့နောက်တလို့ဖြစ်သွားပြီအရန်ကြီးဟိုလိုငငယ်တော့လို့အရန်မဟုတ်တော့မအော်တော့နောက်မှန်းသူတိလာဆိုတော့အပျော်ပါတာဟို၄နှစ်ပြည့်သွားပြီဆိုတော့အခုကတော့သူကသူ့တော့အကိုတို့ကတော့ဒါဘယ်မှာလူကြီးတရားလိုပဲသူ့ကိုမေးတယ်သူဖြစ်ချင်းတဲ့ဟာသူအခုလည်းစပြီးတော့ဗောနော် train ဟာဗောငငယ်လေးတရားပါသူသူဘာဖြစ်ချင်းလဲဘိုက်စားရင်ဘိုက်စားတယ်ဗောဘယ်သွားချင်းလဲနေမကောင်းနေလို့မကောင်းနေလို့မကောင်းဆိုတော့သူ့အတုံးပြန်ရအောင်ကိုကဒေရှာငငယ်လေးတရားလှုပ်ထားတော့အခုဆိုသူတိရလေသူလိုချင်တာလဲသူပြောတယ်အစီကံရှိရဲအဲ့လိုမျိုးဗောနော်ဒီရွယ်နဲ့သူ့ငငယ်လေးတရားလှုပ်ထားကြတော့အစားတော့အစားလို့သူတင်ချ train ထားတဲ့ခါကျတော့ဘလို့ဆိုတော့ okay သေးရောနော်ကြီးလာတော့ပြောတာခုကတော့ဟိုတစ်ခါဟိုကိုတို့ကိုတို့ piano တို့သူ့တင်မယ်ဆိုပြီးတော့ဝယ်ထားလိုက်တော့လေသူလာလာပြီးတော့ဆတ်ဆော့ဆတ်ဆန်းနေပေါ့သူမြင်နေတဲ့ခါကျတော့အတင်းတော့တင်လို့လည်းမကောင်းအာကိုတို့ကလည်းလည်းစပြီးတော့တီးတဲ့ခါကျတော့သူကတွေ့လို့ရှိရင်သူလာလာပြီးတော့တီးတယ်ဒါသူ့ကိုဒီ club ဒီ club အပိုင်ပေးထားတယ်ဆိုတော့အမှသူနောက်ပိုင်းအခုမြင်လာရင်တော့သူစိတ်ဝင်စားလာတော့အားကစားဆိုအားကစားပေါ့ရေကူးတာအဲတန်နစ်တို့သူတို့အရင်အကုန်လုံး try ပေးရတော့ပေါ့အဲကြမှာ तू ကသူဘယ်ဟာပိုကြိုက်လာလဲဆိုတော့ပေါ်လာမှာပေါ့နော် तू ကအခုအလှပကြိုက်တော့တေးကြပေါ့ပဲအဲ तू က तू လည်း तू လည်း तू မိတဲ့ချင်းတွေတော်တော်များရတာနားထောင်မယ် तू ဟုတ်တယ် तू တချင်းဘက်တွေ तू ကြိုက်တယ်နောက်ဒီ fashion ဒီအလှပရင်းကြိုက်ဂါဝင်နေကြိုက်ဘောင်းမီမွေးဘူးဆိုသူဂါဝင်နေရမ်းကြိုက်တယ်အရင်အဲ့လိုအလှပပြင်ဆင်နေပေါ့ဟုတ်တယ်မင်းကလေးရမ်းစမ်းဟုတ်သူ့မိသားမင်းကလေးပူစမ်းကိုနဲ့တူတာတိတ်ဟိုအဲ့တော့မတိတ်မရှိဘူးနဲ့တူတယ်သူ့မိနဲ့ပူတူမှာပါဟုတ်တယ်ဟုတ်တယ်နည်းနည်းပူတူ
ဟုတ်တယ်ပြည့်ပြည့်ပြည့်ပါဗောအမိနဲ့ပြည့်ချက်လေးသူ့အမိနဲ့ပို့တူတာဗောရုပ်ကောလေးနော်စိတ်ကတော့ဒါသူစိတ်နဲ့အကိုဟိုတုံ့ပြန်တဲ့ပုံမှာသူပြန်တုတ်ပြန်တာဆိုတော့နော်တူတော့သူ့အမိနဲ့ပို့တူတယ်အကုန်လုံးပြောတယ်နော်နေနေကြည့်လာလို့ရှိရင်အမိနဲ့တချင်းနေပါလေဆိုဘောအခွာရလောက်ပြီးရှင်နေတော့အေးဗောအဲ့ဒါတော့စောင့်ကြည့်ရမှာဗောတခြားလေးရောသူ့အမိရောရှိတဲ့ဟိုပြည့်တဲ့ကျေးဇူးတင်ပါတယ်ကျေးဇူးပါ